မင်္ဂလာပါ Study English Language Channel ညီကျိုးဆိုပါတယ်ကျွန်တော်တော့မရတော့အောင်ခိုင်မြင့်ဖြစ်ပါတယ်ကျွန်တော်ခုဒီဗီဒီယိုမှာ at on in by go အင်္ဂလိပ်စကားပြောတဲ့အခါမှာဘယ်လိုသုံးအောင်လဲဆိုတော့ညောင်းပြချင်ပါတယ်ဒီသင်ခန်းစာကိုကျွန်တော်ရဲ့ YouTube Channel ဖြစ်တဲ့ Study English Language Channel မှာကွန်မတ်မှာတောက်ဆိုထားတာဖြစ်တဲ့အတွက်ကျွန်တော်ညောင်းပြတာဖြစ်ပါတယ် So are you ready Let's goကျွန်တော်တို့ဒီ at on in ဘိုင်းဆိုစကလုံးတွေကအခြေခံစကလုံးလေးဖြစ်ပေမဲ့တစ်ခါတော့လေးမှာတော့ရောက်ရပါတယ်အဲ့ဒါကြောင့်မို့ကျွန်တော်တို့ဒီအခြေခံစကလုံးလေးတွေကိုတည်တည်ချာချာလေ့လာထားခြင်းအပြင်ကျွန်တော်တို့အင်္ဂလိပ်စကားပြောတဲ့ခါမှာ80ရာခိုင်နှုန်းလောက်မှန်ကန်အောင်ပြောဖို့ကုညီပေးပါလိမ့်မယ်ကျွန်တော်ဒီစကလုံးတွေကိုအပိုင်း၃ဘက်ခွဲပြီးအမြောက်ပေးခြင်းပါတယ်ပထမပိုင်းကတော့ transportation သယ်ယူပို့ဆောင်ရေးမှာဒီစကလုံးတွေကိုဘယ်လိုသုံးအောင်လဲဆိုတော့အမြောက်ပေးမှဖြစ်ပြီးတော့ဒုတိယပိုင်းကတော့location တည်နေရာပြတဲ့ခါမှာဒီစလုံးတွေကိုဘယ်လိုသုံးအောင်လဲဆိုတော့မျှပြမှာဖြစ်ပြီးတော့တတိယပိုင်းကတော့ time အချိန်ကိုဖော်ပြတဲ့ခါမှာဒီစလုံးတွေကိုဘယ်လိုသုံးအောင်လဲဆိုတာကိုမျှပြမှာဖြစ်ပါတယ်ပထမပိုင်းအနေနဲ့ transportation တည်ယူပို့ဆောင်ရေးမှာဒီစလုံးတွေကိုဘယ်လိုသုံးအောင်လဲဆိုတော့မျှပြခြင်းပါတယ်ပထမဆုံးစကလုံးကတော့ at ကတော့ transportation မှာဘာမှသုံးချက်မရှိပါဘူးအဲ့ဒါကြောင့်မို့ကျွန်တော်တို့တခြားစကလုံးဖြစ်တဲ့ on ကို transportation မှာဘယ်လိုသုံးအောင်လဲဆိုတော့ရှင်းပြခြင်းပါတယ် on ကိုခီးသွားတဲ့ခါမှာဘယ်လိုအခြေအနေမှာသုံးလဲဆိုတော့ယင်ကြီးတွေကိုသုံးပြီးတော့ခီးသွားတယ်ကိုပြောခြင်းတဲ့ခါမှာ on ကိုသုံးပါတယ်ကျွန်တော်တို့ယင်ကြီးဆိုတာတော့ယင်ပေါ်မှာကိုယ့်ရဲ့ထိုင်ပေါ်မှာလည်းထိုင်လို့ရပြီးတော့ယင်ပေါ်မှာတခြားနေရာတွေကိုလည်းရှောက်သွားလို့ရတဲ့ယင်တွေကိုယင်ကြီးလို့ခေါ်တာပါဥပမာ train ရထားတို့ bus car တို့ plane လေမြန်တို့အဲ့လိုယင်တွေကိုသုံးပြီးတော့ခီးသွားတယ်လို့ပြောကြတဲ့အခါမှာ on ကိုသုံးရပါတယ်ဥပမာစာကြောင်းတွေကတော့ I am on the train I am on the plane I am on the bus ဆိုပြီးတော့ကျွန်တော်တို့ on ကိုသုံးပြီးတော့ပြောနိုင်ပါတယ်ဒီနေရာမှာချိုးချက်တစ်ခုကတော့ကျွန်တော်တို့ Spain တို့ Cycle တို့မြင်းတို့ CB သွားတယ်လို့ပြောကြတဲ့အခါမှာတော့ on ကိုသုံးပြီးပြောရပါတယ်ဘာဖြစ်လို့ဆိုတော့ Spain တို့ Cycle တို့မြင်းတို့ကယင်အကြီးတွေပို့ပေမဲ့ကျွန်တော်တို့ကသူတို့ရဲ့အပေါ်ကိုထိုင်ကုန်မှာထိုင်ပြီးတော့သွားတာဖြစ်တဲ့ကျွန်တော်တို့ on ကိုသုံးပြီးပြောရပါတယ်ဥပမာ I am on the horse I am on the motorcycle I am on the bicycle ကျွန်တော်တို့နောက်ထပ်စကားလုံးတစ်ခုဖြစ်တဲ့ in ကိုခီးသွားတဲ့ခါမှာဘယ်လိုသုံးအောင်လဲဆိုတော့ဆက်လက်လေ့လာကြည့်အောင်ပါ in ကိုခီးသွားတဲ့ခါမှာဘယ်လိုသုံးအောင်လဲဆိုတော့ကျွန်တော်တို့ car တို့ taxi တို့လိုရင်းမျိုးစားတွေနဲ့ခီးသွားတာကိုဖော်ပြခြင်းတဲ့ခါမှာ in ကိုသုံးရပါတယ်ကားတို့တက္ကစီတို့ကတော့ကျွန်တော်တို့ကိုယ့်ရဲ့ထိုင်ပေါ်မှာပဲထိုင်လို့ရပြီးတော့တခြားနေရာတွေကိုရှောက်သွားလို့ရတဲ့ယင်မျိုးစားမဟုတ်ပါဘူးအဲ့လိုယင်မျိုးစားရင်ခီးသွားတာကိုပြောချင်တဲ့ခါမှာ in ကိုသုံးရပါတယ်ဥပမာစာကြောင်းတွေကတော့ I am in my car I am in my car I am in the taxi I am in the taxi နောက်တစ်ခုအနေနဲ့ခီးသွားတဲ့ခါမှာဘိုင်ကိုဘယ်လိုသုံးရလဲဆိုတော့ဆက်လက်လေ့လာကြည့်အောင်ပါဘိုင်ကိုခီးသွားတဲ့ခါမှာဘယ်လိုသုံးရလဲဆိုတော့ကိုသွားတဲ့ခီးကိုဘလိုရင်မျိုးစနဲ့သုံးပြီးတော့ခီးသွားတယ်ဆိုတာကိုဖော်ပြခြင်းတဲ့ခါမှာဘိုင်ကိုသုံးပါတယ်ဥပမာစာကြောင်းတွေကတော့ I go to school by taxi I will go to Mandalay by train I will go to Nichina by plane I came here by bus I came here by bus ဟုတ်ကဲ့ပါခုမြောက်ပြီးခဲ့တာတော့ onand net ဘိုင်ကိုခီးတော့တဲ့ခါမှာဘလို့တော့အောင်လဲဆိုတာကိုမျှော်ပြကြဖြစ်ပါတယ်နောက်တစ်ပိုင်းအနေနဲ့ဒုတိယပိုင်းအနေနဲ့ကျွန်တော်ဆက်ပြီးမျှော်ပြခြင်းတာကတော့ at on in ဘိုင်ကို location တည်နေရာပြတဲ့ခါမှာဘလို့တော့အောင်လဲဆိုတာကိုဆက်လက်မျှပြခြင်းပါတယ်အရင်ဆုံးအနေနဲ့ at ကိုတည်နေရာကိုဖော်ပြတဲ့ခါမှာဘလို့တော့အောင်လဲဆိုတာကိုဆက်လက်လေ့လာကြည့်အောင်ပါ at ကိုတည်နေရာကိုဖော်ပြတဲ့ခါမှာဘလို့ခြေနေမှာသုံးလဲဆိုတော့ဒီနေရာအတိအကျကိုဖော်ပြချင်တဲ့အခါမှာ at ကိုသုံးပါတယ်ဥပမာ meet me at my house ကျွန်တော်ရဲ့အိမ်မှာတွေ့ပါဒီနေရာမှာကျွန်တော်တို့ကျွန်တော်ရဲ့အိမ်ဆိုတဲ့ဒီနေရာအတိအကျကိုဖော်ပြတာဖြစ်ပြီးကျွန်တော်တို့လမ်းထိပ်မှာလည်းတွေ့ဖို့ပြောတာမဟုတ်ဘူးကျွန်တော်တို့ကြက်ကွက်ထဲမှာတွေ့ဖို့ပြောတာမဟုတ်ဘူးမြို့ထဲမှာတွေ့ဖို့ပြောတာမဟုတ်ဘူးလိပ်စာအတိအကျဖြစ်တဲ့ at my house ကျွန်တော်ရဲ့အိမ်မှာတွေ့ပါလို့ပြောချင်တဲ့အခါမှာအဲ့လိုလိပ်စာအတိအကျကိုပြောချင်တဲ့အခါမှာနေရာတိကျကိုပြောကြတဲ့အခါမှာ
at ကိုသုံးပြီးတော့ပြောရပါတယ် meet me at the coffee shop meet me at the school meet me at the shopping mall ပြီးတော့နေရာလိပ်စာတွေပြောတဲ့အခါမှာလဲ at ကိုသုံးပါတယ်ဥပမာ meet me at 31 this is street meet me at 31 this is street okay နားလည်ကြလားမသိဘူးเนาะအဲ့ဒါဆိုကျွန်တော်တို့နောက်တစ်ခုဆက်သွားရအောင်เนาะနောက်တစ်စကားလုံးတစ်ခုဖြစ်တဲ့ on go location တည်နေရာကိုပြောတဲ့အခါမှာဘယ်လိုသုံးရလဲဆိုတော့ဆက်လက်လေ့လာကြည့်အောင်ပါ on go location တည်နေရာပြတဲ့အခါမှာဘယ်လိုသုံးရလဲဆိုတော့ကျွန်တော်တို့ကြီးမားတဲ့ area အခြေဝန်နဲ့ကျက်ပြက်တဲ့မျက်နှာပြင် area တွေပေါ်မှာရှိတဲ့အရာတွေကိုပြောကြည့်တဲ့အခါမှာ on go သုံးပါတယ် on ကတော့ကျွန်တော်တို့နေရာတိကျကိုဖော်ပြတာမဟုတ်ပါဘူးဥပမာI live on this street. ကျွန်တော်တစ္ဆာလမ်းပေါ်မှာနေပါတယ်။ကျွန်တော်ဒီစာကြောင်းမှာကိုကဘယ်နေရာမှာနေတယ်ဆိုတာကိုအတိအကျဖော်ပြထားတာမဟုတ်ပါဘူး။ကိုကတစ္ဆာလမ်းပေါ်မှာနေတာကိုပဲဖော်ပြထားတာပါ။တစ္ဆာလမ်းပေါ်မှာရှိတဲ့တအိမ်မှာနေတာကိုပဲဖော်ပြထားတာပါ။ကိုကတကယ်လို့တစ္ဆာလမ်းပေါ်မှာဘယ်အိမ်မှာနေတယ်ဆိုတာကိုဖော်ပြခြင်းတော့ကျွန်တော်တို့ at ကိုသုံးပြီးပြောလို့ရပါတယ်။ I live at 31 this street. နောက်ထပ်ဥပမာစာကြောင်းကတော့The coffee shop is on the street. ကိုပီဆိုင်ကဒီလမ်းပေါ်မှာရှိပါတယ်။ဒီစကြောင်းမှာကိုပီဆိုင်ကဘယ်နေရာမှာရှိတယ်ဆိုတာကိုနေရာတိကျဖော်ပြထားတာမဟုတ်ပါဘူး။ကိုပီဆိုင်ကဒီလမ်းပေါ်မှာရှိတဲ့နေရာတစ်နေရာမှာရှိတာကိုပဲဖော်ပြထားတာပါ။ကိုကတကယ်လို့ကိုပီဆိုင်ကိုနေရာတိကျဖော်ပြခြင်းရင်ဥပမာကိုပီဆိုင်ကလမ်းရဲ့အဆုံးမှာရှိတာကိုဖော်ပြခြင်းတော့ကျွန်တော်တို့ at ကိုသုံးပြီးပြောပြရပါမယ်။ The coffee shop is at the end of the street.The coffee shop is at the end of the street. Coffee shop လမ်းရအဆုံးမှာရှိပါတယ်။နောက်ထပ်စကားလုံးတစ်ခုတည်းနဲ့ in ကို location တည်နေရာကိုဖော်ပြတဲ့အခါမှာဘယ်လိုသုံးရလဲဆိုတော့ဆက်လက်လေ့လာကြည့်အောင်ပါ။ in ကိုတည်နေရာကိုဖော်ပြတဲ့အခါမှာဘယ်လိုအခြေအနေမှာသုံးလဲဆိုတော့ကျွန်တော်တို့နိုင်ငံနေနဲ့ကာယံထားတဲ့အစာအုပ်ထဲမှာရှိတဲ့အရာကိုဖော်ပြတဲ့အခါတော့ကျွန်တော်တို့စင်းမြင့်တို့နယ်နိမိတ်တို့ကာယံထားတဲ့အထဲမှာရှိတဲ့အရာကိုဖော်ပြတဲ့ခါတော့မှာတော့ကျွန်တော်အင်ကိုသုံးပါတယ်ဥပမာစာကြောင်းနေရာတော့ I am in the office ကျွန်တော်ရုံးထဲမှာရှိပါတယ်ဒီရုပ်ဆိုတော့နိုင်ငံတွေနဲ့ကာယံထားတဲ့အစအုပ်ပဲဖြစ်ပါတယ် I live in Yangon I live in Yangon ကျွန်တော်ရန်ကုန်မှာနေပါတယ်ဒီရန်ကုန်ဆိုတော့ကျွန်တော်တို့နယ်နိမိတ်တွေနဲ့သတ်မှတ်ထားတဲ့နေရာဖြစ်ပါတယ်အဲ့လိုနယ်နိမိတ်တွေနဲ့သတ်မှတ်ထားတဲ့အရာတွေမှာရှိတဲ့အရာကိုဖော်ပြခြင်းတဲ့အခါမှာတော့ကျွန်တော်တို့အင်ကိုသုံးပါတယ်နောက်ထပ်ဥပမာစာကြောင်းနေရာတော့ I am in the school ကျွန်တော်ကျောင်းထဲမှာပါ I am in the school ကျွန်တော်ကျောင်းထဲမှာပါ I am in the coffee shop ကျွန်တော်ကော်ဖီဆိုင်ထဲမှာပါ I am in the coffee shop ကျွန်တော်ကော်ဖီဆိုင်ထဲမှာပါနောက်ထပ်ဥပမာစာကြောင်းကတော့ I live in Myanmar ကျွန်တော်မြန်မာနိုင်ငံမှာနေပါတယ် I live in Myanmar ကျွန်တော်မြန်မာနိုင်ငံမှာနေပါတယ်I live in Manali. ကျွန်တော် Manali မှာနေပါတယ်. I live in Manali. ကျွန်တော် Manali မှာနေပါတယ်. ကျွန်တော်ဒီနေရာမှာထပ်ပြီးတော့ရှင်းပြခြင်းတာက at နဲ့ in နဲ့ကိုရော့ဒတာလေးကိုကျွန်တော်ရှင်းပြခြင်းပါတယ်. I am at the office. ကျွန်တော်ရုံးမှာပါ. I am in the office. ကျွန်တော်ရုံးထဲမှာပါ.ဒီစာကြောင်းတောင်းမှာပထမတစ်ချောင်းက at ကိုသုံးတော့ခြင်းအပြင်ကျွန်တော်တို့ကိုကရှိနေတာကကျွန်တော်တို့ရုံးမှာရှိတယ်ဆိုတော့နေရာတိကျလိပ်စာတိကျကိုပြောပြခြင်းတာဖြစ်ပါတယ်ဒုတိယစာကြောင်းဖြစ်တဲ့ I am in the office I am in the office ကျွန်တော်ရုံးထဲမှာရှိတယ်ဆိုလိုတာကတော့ကျွန်တော်ကရုံးရဲ့အပြင်ဘက်မှာရှိတာမဟုတ်ဘူးရုံးရဲ့အောက်မှာရှိတာမဟုတ်ဘူးရုံးရဲ့အပေါ်မှာရှိတာမဟုတ်ဘူးရုံးရဲ့နောက်မှာရှိတာမဟုတ်ဘူးကျွန်တော်ရှိနေတာကရုံးရဲ့အထက်မှာ in the office ရုံးရဲ့အထက်မှာရှိတာကိုပြောခြင်းတာဖြစ်ပါတယ်နောက်ထပ်စကားလုံးတစ်ခုဖြစ်တဲ့ပိုင်းကို location တည်နေရာကိုပြောတဲ့အခါမှာဘယ်လိုပြောလဲဆိုတော့ဆက်လက်လေ့လာကြည့်အောင်ပါ location တည်နေရာပြောတဲ့အခါမှာပိုင်းကိုဘယ်လိုအခြေအနေမှာသုံးလဲဆိုတော့ကျွန်တော်တို့ပစ္စည်းတစ်ခုကတခြားပစ္စည်းတစ်ခုရဲ့အနီးနားမှာဘေးမှာရှိတယ်ကိုဖော်ပြချင်တဲ့အခါမှာသုံးပါတယ်ဥပမာ I'm waiting by the car ကျွန်တော်ကားဘေးမှာစောင့်နေတယ် I'm waiting by the car ကျွန်တော်ကားဘေးမှာစောင့်နေတယ် I live by the schoolကျွန်တော်ကျောင်းသားမှာနေတယ် I live by the school ကျွန်တော်ကျောင်းပေးမှာနေတယ် The book is by the television စာအုပ်က TV ပေးမှာရှိတယ်စာအုပ်က TV ပေးမှာရှိတယ်
The book is by the television. စာအုပ်က TV ပေးမှာရှိတယ်။ဟုတ်ကဲ့ပါ အခုပြောပြပေးခဲ့တာတော့ location ဒီနေနဲ့ပတ်သက်ပြီးတော့ဒီစလုံးတွေကိုဘယ်လိုသုံးရမလဲဆိုတာကိုပြောပြပေးခဲ့တာဖြစ်ပါတယ်။နောက်ဆုံးပိုင်းနေနဲ့ time အချိန်နဲ့ပတ်သက်ပြီးတော့ at on in ပိုင်းကိုဘယ်လိုသုံးရမလဲဆိုတာကိုဆက်လက်လေ့လာကြည့်အောင်ပါ။အရင်ဆုံးအနေနဲ့ at ကိုဘယ်လိုသုံးရမလဲဆိုတာကိုဆက်လက်လေ့လာကြည့်အောင်ပါ။အတ်ကိုအချိန်ကာလကိုပြောတဲ့အခါမှာဘယ်လိုသုံးရလဲဆိုတော့အချိန်နာရီအတိအကျကိုဖော်ပြခြင်းတဲ့အခါမှာအတ်ကိုသုံးရပါတယ်။ဥပမာစာကြောင်းတွေကတော့ I will go to school at 7 o'clock. I will go to school at 7 o'clock. ကျွန်တော်9နာရီမှာကျောင်းကိုသွားမယ်။ I will go to school at 7 o'clock. ကျွန်တော်9နာရီမှာကျောင်းကိုသွားမယ်။ I will see you at noon. ငါမင်းကိုဝန်တက်ချိန်မှာတွေ့မယ်။I will see you at noon. ငါမင်းကိုမွန်းတဲ့ချိန်မှာတွေ့မယ်။ပြီးတော့ at ကိုနေ့တစ်နေ့ရဲ့တိကျတဲ့ချိန်ကိုဖော်ပြတဲ့အခါမှာလည်းသုံးပါတယ်။ဥပမာ I will call you at lunch time. I will call you at lunch time. ငါမင်းကိုနေ့ခင်းထိမင်းစားချိန်မှာခေါ်ပါမယ်။ I don't like driving at night. ငါညမှာကားမောင်းရတာမကြိုက်ဘူး။ I don't like driving at night.ငါညမှာကောင်းမွန်ရတာမကြိုက်ပါဘူး။အဲ့လိုနေ့တည်းနေ့ရဲ့တိကျတဲ့အချိန်ကိုဖော်ပြတဲ့ခါမှာလည်း at ကိုသုံးပြီးပြောရပါမယ်။ပြီးတော့နောက်ထပ်စကားလုံးတစ်ခုပြတဲ့ on ကို time အချိန်ကိုဖော်ပြတဲ့ခါမှာဘယ်လိုသုံးရလဲဆိုတော့ဆက်လက်လေ့လာကြည့်အောင်ပါ။ on ကိုအချိန်ကိုဖော်ပြတဲ့ခါမှာဘယ်လိုသုံးလဲဆိုတော့ကျွန်တော်တို့နေ့တွေရက်တွေကိုဖော်ပြတဲ့ခါမှာ on ကိုသုံးပါတယ်။ဥပမာ I am working on Monday ကျွန်တော်တနင်္လာနေ့မှာလုပ်လို့ပါတယ် I am working on Monday ကျွန်တော်တနင်္လာနေ့မှာလုပ်လို့ပါတယ် I will go to Mandalay on Thursday ကျွန်တော်ကြာသပတေးနေ့မှာမန္တလေးကိုသွားပါမယ် I will go to Mandalay on Thursday ကျွန်တော်ကြာသပတေးနေ့မှာမန္တလေးကိုသွားပါမယ် My birthday is on 10 June ကျွန်တော်ရဲ့မွေးနေ့က June 10ရက်နေ့ပါ My birthday is on 10 Juneကျွန်တော်ရဲ့မွေးနေ့ကဇွန်လ10ရက်နေ့ပါဟုတ်ပါတယ်ကျွန်တော်မွေးနေ့ကဇွန်လ10ရက်နေ့ဖြစ်ပါတယ်အဲ့ဒီလိုနေ့တွေရက်တွေပြောချင်တဲ့အခါမှာ on ကိုသုံးရပါတယ်နောက်ထပ်စကားလုံးတစ်ခုဖြစ်တဲ့ in ကိုအချိန်ကာလတွေပြောတဲ့အခါမှာဘယ်လိုသုံးရလဲဆိုတော့ဆက်လက်လေ့လာကြည့်အောင်ပါ in ကိုအချိန်ကာလတွေကိုပြောတဲ့အခါမှာဘယ်လိုအချိန်မှာသုံးလဲဆိုတော့အချိန်ကာလအကြာကြီးတွေကိုဖော်ပြချင်တဲ့အခါမှာသုံးပါတယ်ဥပမာ weeks to months years toအဲ့လိုအချိန်ကာလတွေအကြာကြီးကိုဖော်ပြတဲ့အခါမှာ in ကိုသုံးရပါတယ်။ဥပမာ I was born in 1990ကျွန်တော်1990မှာမွေးဖွားခဲ့ပါတယ်။ I was born in 1990ကျွန်တော်1990မှာမွေးဖွားခဲ့ပါတယ်။ I will go to Yangon in August ကျွန်တော် August လတဲ့မှာရန်ကုန်ကိုသွားပါမယ်။ I will go to Yangon in August ကျွန်တော် August လတဲ့မှာရန်ကုန်ကိုသွားပါမယ်။I was so busy in last week. ကျွန်တော်ပြီးခဲ့တဲ့ပတ်ကအရင်အလိုများခဲ့တယ်။ I was so busy in last week. ကျွန်တော်ပြီးခဲ့တဲ့ပတ်ကအလိုအရင်များခဲ့တယ်။အဲ့ဒီလိုနှစ်တွေလတွေအချိန်ကာလတွေအကြာကြီးကိုဖော်ပြခြင်းတဲ့အခါမှာတော့ကျွန်တော်တို့ in ကိုသုံးရပါတယ်။နောက်တစ်ခုအနေနဲ့ by ကိုအချိန်ကာလပြောတဲ့အခါမှာဘယ်လိုသုံးအောင်လဲဆိုတာကိုဆက်လက်လေ့လာကြည့်အောင်ပါ။ by ကိုအချိန်ကာလပြောတဲ့အခါမှာဘယ်လိုသုံးအောင်လဲဆိုတော့အချိန်ကာလရဲ့နောက်ဆုံးအချိန်ကိုဖော်ပြချင်တဲ့အခါမှာသုံးပါတယ်။ဥပမာ I need to finish this project by 6 p.m. ကျွန်တော်ဒီ project ကိုညနေ6နာရီမှာပြီးရမယ်။ဆိုလိုတာကတော့ကျွန်တော်တို့ဒီ project ကိုညနေ6နာရီတည်းကျော်လို့မရဘူး။နောက်ဆုံးပြီးရမယ့်အချိန်ကညနေ6နာရီလို့ဆိုလိုချင်တာဖြစ်ပါတယ်။ I need to finish this project by 6 p.m. I need to finish this project by 6 p.m.ကျွန်တော်ဒီ project ကိုညနေ6နာရီမှာပြီးရမယ် Please return this book by Sunday Please return this book by Sunday ဒီစာအုပ်ကိုတနင်္ဂနွေနေ့မှာပြန်ပေးပါဆိုလိုတာကတော့ဒီစာအုပ်ကိုပြန်ပေးရမယ့်ချိန်ကတနင်္ဂနွေနေ့နောက်ဆုံးလို့ဆိုလိုချင်တာဖြစ်ပါတယ်တနင်္ဂနွေနေ့တက်ကြော်လို့မရဘူးတနင်္ဂနွေနေ့နောက်ဆုံးဆိုပြီးတော့ပြောချင်တာဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်မျှဝေပေးခဲ့တာပိုင်း3ပိုင်းပြည့်သွားပြီဆိုတော့ကျွန်တော်မျှဝေပေးချင်တာကတော့ဒီလောက်ပါပဲဒီသင်္ကသာလေးကိုလေ့လာထားခြင်းအပြင်ကျွန်တော်တို့ at on in ပိုင်းကိုမှန်မှန်ကန်ကန်အသုံးပြနိုင်မယ်လို့ညွှန်လဲပါတယ်
ဒီသင်္ကန်းလာနဲ့ပတ်သက်ပြီးတော့မရှင်းလင်းလာများရှိရင်ထပ်ပြီးတော့မေ့ကျင်လာများရှိရင်အောက်ကကွန်မန့်မှာမေ့ကျင်နိုင်ပါတယ်ကျွန်တော်မိတ်ဆွေတို့ကိုအင်စာပေးကျင်တာကဒီစလုံးလေးလုံးကိုအသုံးပြုပြီးတော့အောက်ကကွန်မန့်မှာစာကြောင်းတစ်ကြောင်းစီအားလုံးပေါင်း၄ကြောင်းလောက်ရေးခဲ့ပါလို့အင်စာပေးကျင်ပါတယ်မိတ်ဆွေတို့ရေးတဲ့အင်စာတွေကိုကြည့်ပြီးတော့ကျွန်တော်လိုအပ်တာလေးတွေကိုကျွန်တော်ဖြည့်ဆွတ်ပြီးတော့ပြောပြပါမယ်ဟုတ်ကဲ့ပါအားလုံးကြက်မှချမ်းသာပြီးတော့အင်္ဂလိပ်စကားအင်္ဂလိပ်စာရေးချင်းဒီတဲ့ပို့ပြီးတော့တိုးတက်ကြပါစေလို့ကျွန်တော်စတောင်းပေးလိုက်ပါတယ် So see you in the next video. Bye bye.